ဒေသခံပြည်သူများအလောက်ကိုင်းအခွင့်အလမ်းရရှိလာစေရန်နဲ့ရှည်ရင်ဆွဲလုပ်ငန်းခွင်များမဆုံးရှုံးရအောင်ရည်ရွယ်ကမြဝတီနယ်စပ်ဒေသကုံစီပို့ဆောင်ရေးနဲ့ဝန်ဆောင်မှုလုပ်ငန်းရှင်များအသင်းဖွဲ့စည်းခြင်းအခမ်းအနားတစ်ရက်ကိုမြဝတီမြို့အမှတ်လေးရပ်ကွက်မြဆန်ဒီပန်းချံရှိ City Home ခန်းမမှာနိုဝင်ဘာလ2ရက်နေ့မိုးလယ်2နာရီအချိန်ကပြုလုပ်ခဲ့တယ်လို့သိရပါဗျ။နယ်စပ်ကုံသွယ်ရေးစခန်းနေအနက်ဒုတိယကုံသွယ်မှုအများဆုံးဖြစ်တဲ့မြဝတီနယ်စပ်မှာအာဆီယံကုံသွယ်မှုအနေနဲ့တိုက်ရိုက်ကုံစီပို့ဆောင်ရေးလုပ်ငန်းတွေကြိုတင်ပြင်ဆင်နိုင်မှုအတွက်မြန်မာနိုင်ငံအဝေးပြေးကုံစီပို့ဆောင်ရေးဝန်ဆောင်မှုလုပ်ငန်းရှင်များအသင်းရဲ့ညီနောင်အသင်းအနေနဲ့မြဝတီနယ်စပ်မှာဖွဲ့စည်းခြင်းဖြစ်တယ်လို့သိရပါဗျ။အဆိုပါအခမ်းအနားမှာကရင်ပြည်နယ်အစိုးရအဖွဲ့ကတဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးတစ်တော်တတ်တုနဲ့လမ်းပန်းဆက်သွယ်ရေးဝန်ကြီးဦးစောပြည်သာကတက်ရောက်မှာစကားပြောကြားပေးခဲ့ပါဗျ။အဲဒီနောက်မှာစီးပွားကူးသန်းဝန်ကြီးဌာနပြည်နယ်အတွင်းရေးမှူးဦးတင်ဆန်းမြဝတီခရိုင်အုပ်ချုပ်ရေးမှူးဦးထူးလွင်မြန်မာနိုင်ငံအဝေးပြေးနဲ့ကုံစီပို့ဆောင်ရေးဝန်ဆောင်မှုလုပ်ငန်းရှင်များအသင်းဥက္ကဋ္ဌဦးကိုကိုနိုင်တို့ကအသင်းနဲ့သက်ဆိုင်တဲ့ကိစ္စတွေကိုပြောကြားပေးခဲ့ပါတယ်။အသင်းဖွဲ့စည်းရခြင်းနဲ့ပတ်သက်ပြီးမြန်မာနိုင်ငံအဝေးပြေးကုံစီပို့ဆောင်ရေးဝန်ဆောင်မှုလုပ်ငန်းရှင်များအသင်းဥက္ကဋ္ဌဦးကိုကိုနိုင်ကအခုလိုပဲပြောကြားခဲ့ပါတယ်။တင်ပို့ဆောင်လုပ်ငန်းတွေဆက်စပ်တဲ့အဒီမီဆိုင်ရာအဖွဲ့အစည်းများအာဆီယံ TFS CBA ဒေသဆိုင်ရာအဖွဲ့အစည်းများနဲ့အင်းလေးချင်းနိုင်ငံသားတွေညီငိုင်းပေါင်းဆက်ဆောင်ရွက်တဲ့နေရာမှာအစီအစဉ်ဖော်ပြချက်လေးပဲကျွန်တော်တို့ဒီနေ့ညောင်းဒီနယ်စပ်ဒေသကိုကျွန်တော်တို့ဒါရောက်ဖွဲ့စည်းရခြင်းဖြစ်ပါတယ်အဲ့နောက်မြဝတီနယ်စပ်ဒေသကုံစီပို့ဆောင်ရေးနဲ့ဝန်ဆောင်မှုလုပ်ငန်းရှင်များအသင်းဖွဲ့စည်းရခြင်းနဲ့ပတ်သက်ပြီးလုပ်ငန်းရှင်တအူးဖြစ်သူဦးမျိုးမြင့်ကဒေသခံပြည်သူတွေအလောက်ကိုင်းအခွင့်အလမ်းရရှိလာစေရန်နဲ့ရှည်ရင်းဆွဲလုပ်ငန်းခွင်များမဆုံးရှုံးရအောင်အတွက်အချက်6ချက်ပါရှိတဲ့အသင်းရဲ့ရည်ရွယ်ချက်များနဲ့ရှေ့လုပ်ငန်းစဉ်တွေကိုရှင်းလင်းပြောကြားခဲ့ပါတယ်။အဆိုပါအခမ်းအနားကိုကရင်ပြည်နယ်မှဝန်ကြီးဦးစောပြည်သာနဲ့တာဝန်ရှိသူများမြဝတီခရိုင်အုပ်ချုပ်ရေးမှူးဦးထူးလွင်နဲ့တာဝန်ရှိသူများနေဆက်ကုံသေးကြီးများအသင်းမှဒေါ်သင်းသင်းမြတ်နဲ့စီးပွားရေးလုပ်ငန်းရှင်များစုံကြည့်စွာတက်ရောက်ခဲ့ပြီးအသင်းဥက္ကဋ္ဌအဖြစ်ဦးကျော်မျိုးနိုင်ဒုတိယဥက္ကဋ္ဌဦးကျော်ဟိန်အတွင်းရေးမှူးဦးထွတ်မြတ်အောင်တွဲဖက်အတွင်းရေးမှူး1ဦးခင်မောင်တို့တွဲဖက်အတွင်းရေးမှူး2ဦးကျော်ဝင်းဟန်တွဲဖက်အတွင်းရေးမှူး3ဦးကျော်ဇေယျနဲ့ဗန္ဓာရေးမှူးဦးခင်မောင်ဆိုတွဲဖက်ဗန္ဓာရေးမှူးဦးညီညီအောင်တို့ကိုအများဆန္ဒနဲ့ရွေးချယ်ခဲ့တယ်လို့သိရပါဗျ။